မင်္ဂလာပါရှင်ကျမကဝင်တီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရန်ကုန်မြို့အင်းစိန်မြို့နယ်ရွာမအရှိရက်ကွက်တိရီမင်္ဂလာလမ်းမရှိမြမစည်းဝါးရေးဘဏ်ရှိမှာနိုဝင်ဘာလ18ရက်နေ့နေ့လယ်ပိုင်းကဘုံပေါက်ခွဲခဲ့တယ်လို့မြို့ခံတွေစီကနေသိရပါတယ်မနေ့ကနေ့လယ်3နာရီဝန်းကျင်ကတိရီမင်္ဂလာလမ်းမပေါ်ရှိမြမစီပွားရေးဘဏ်ရှိမှာဘုံပေါက်ခွဲရတာဖြစ်ပြီးထိခိုက်ဒဏ်ရာရရှိမှုအခြေအနေကိုတော့မသိရသေးဘူးလို့ရက်ကွက်နေပြည်သူတွေကပြောပါရယ်ဘုံပေါက်ခွဲပြီးနောက်စစ်ကောင်စီတပ်နဲ့ရဲရီယာရွာမအရှိရက်ကွက်ကလမ်းတချို့နဲ့တိရိမင်္ဂလာလမ်းမပေါ်ရှိကားနဲ့ဆိုင်ကယ်အပြင်လမ်းသွားလမ်းလာရဲ့ဖုန်းတွေကိုပါစစ်ဆေးခဲ့ပြီးထိခိုက်မှုအခြေအနေကိုတော့မသိရသေးဘူးလို့ရက်ကွက်နေပြည်သူတွေထံကသိရပါရယ်ရှင်စကိုင်းတမူအိန္ဒိယမိုးရေးနယ်စပ်ဂိတ်ကို3လကြာပိတ်မယ်လို့မနီပူရာပြည်နယ်အစိုးရကကြေညာချက်ထုတ်ပြန်လိုက်တာကြောင့်ဒေသတွင်းပြည်သူတွေအထွေထွေအကြက်တဲတွေနဲ့ပုံမိုးရင်ဆိုင်လာရဖို့ရှိနေပါတယ်။စကိုင်းကချင်ပြည်နယ်ဆက်ဖားကက်မြို့နယ်မှာစစ်ကောင်စီကတဲယူပို့ဆောင်ရေးလမ်းကြောင်းတွေပိတ်ဆို့ထားတာကြောင့်ကုန်စင်တုံးတွေအဆမတန်မြင့်တက်နေပါတယ်။ဒီသတင်းကိုတူတာချန်သာပေးပို့ထားပါရရှင်။မြန်မာအိန္ဒိယနယ်ဆက်တမူးမိုးရေးနယ်ဆက်ကိတ်ကနေအိန္ဒိယနိုင်ငံထဲကိုတရားမဝင်ရောက်လာတဲ့မြန်မာနိုင်ငံသားရေအတွက်တိုးမြင့်လာတာကြောင့်နိုဝင်ဘာ15ရက်နေ့ကစပြီးသုံးလကြာခိတ်ပိတ်မယ်လို့အိန္ဒိယနိုင်ငံမနီပူရာပြည်နယ်အစိုးရကကြေညာစာထုတ်ပြန်လိုက်တာပါဆေးအနာမသိငင်ကသဘောတူညီထားတဲ့နေဆက်တလျှောက်လွတ်လပ်စွာသွားလာခွင့်သဘောတူညီချက် FMR ကိုလည်းနောက်ထပ်သုံးလဒါမှမဟုတ်မြန်မာအိန္ဒိယနေဆက်ဂိတ်တွေတရားဝင်ပြန်ဖွင့်တဲ့အချိန်ထိဆိုင်းငံ့ထားဖို့လည်းကြေညာချက်မှာဖော်ပြပါတယ်ဒီကြေညာချက်ထုတ်ပြန်တာဟာလက်တလုံးမြန်မာနိုင်ငံအတွင်းတရားဥပဒေစိုးမိုးရေးဟာစိုးရင်ပူပန်စရာအခြေအနေဖြစ်ပွားနေတာကြောင့်လို့မနီပူရာပြည်နယ်အစိုးရကဖော်ပြထားပါတယ်အိန္ဒိယဘက်ကနေဆက်ကွန်တွေဂိတ်ကိုပိတ်လိုက်တာကြောင့်နှစ်ဖက်အခြေခံပြည်သူတွေအထွေထွေအကျပ်တဲတွေနဲ့ပိုပြီးရင်ဆိုင်လာရနိုင်တယ်လို့တမူးဒေသခံတယောက်ကပြောပါတယ်။ဒီခါပိုင်းဆိုင်ရာလည်းခက်ခဲဖြစ်နိုင်တယ်ပြီးတော့ကျမတို့ငွေတန်ဖိုးကဒီထက်ကျဆင်းတော့နိုင်တယ်မြန်မာငွေရလေ။အိန္ဒိယရူပီနဲ့မြန်မာငွေနဲ့ငွေကရ30လောက်กว่าနေပြီးတဲ့အပြင်အခုလိုလမ်းပိတ်လိုက်တော့ကုန်သွယ်မှုကအသေးစားလေးတွေပေါ့ဟိုအရင်လိုအကြီးစားတော့မဟုတ်ဘူးကုန်သွယ်မှုအသေးစားလေးတွေကဘယ်ဒီစားကုန်တောက်ကုန်အကုန်လုံးရက်ဆိုင်သွားမှာဆိုတော့ကိုယ့်ဘက်လည်းခက်ခဲနိုင်တယ်သူတို့ဘက်လည်းခက်ခဲနိုင်တာပါပဲဘာဖြစ်လို့ဆိုတော့အခြေခံစားတောက်ကုန်လေးကြာကျမတို့ဘက်ကတီးကုန်လေးတွေကိုသူတို့ဘက်ကမိခိုရတာ哦သူတို့လည်းခက်မှာပဲကျမတို့လည်းခက်မယ်သူတို့လည်းခက်မယ်ကျမကတော့သုံးလမကြခင်ပြေလည်မယ်လို့ထင်တယ်ဘာဖြစ်လို့လဲဆိုတော့သူတို့နိုင်ငံသားတွေကလည်းတကူတွေကစားတောက်ကုန်ကရှားပါနေတဲ့ချိန်ဒီလိုဖြတ်တောက်လိုက်ကြဆိုရင်ကျမတို့ဘက်ကကုန်စီးကျမတို့စီမရောက်နိုင်တော့ဒီဟင်းဒီဟင်းရွက်အတိနံလေးတွေကအစလေဒါဆိုတော့အခြေခံအောက်ခြေလူတန်းစားကဖြစ်ခဲသွားနိုင်တယ်ဆိုတော့သူတို့မကြခင်သူတို့ဒေသမှာပဲလမ်းပိတ်တာနဲ့ပတ်သက်ပြီးတော့ဆက်ကျင်တာကန့်ကွက်တာတွေတခုခုဖြစ်လာနိုင်တယ်လို့ထင်တယ်စစ်ကောင်စီရဲ့ PR အဲ့လိုထင်တယ်ဘာဖြစ်လဲဆိုတော့ငကိုတဲ့အိန္ဒိယဆိုရကမြန်မာဆိုရဘက်ကိုသူတို့ကရက်တည်မှုမရှိခဲ့ဘူးလေအဲသူတို့ရဲ့စီးပွားရေးကဒီအာဏာရှင်အစိုးရရှိနေမှရှင်းတန်းနိုင်မှာဆိုတော့ဒီ NUG အစိုးရတက်လာတာကိုသူတို့ကသိပြီးတော့လက်လက်ရောရောမရှိဘူးမရှိတော့ဒီအာဏာရှင်ရဲ့ PR နဲ့ပိတ်တယ်လို့ထင်တာပဲစကိုင်းအိန္ဒိယနယ်ဇပတ်မှာကုန်သွယ်ရေးလမ်းကြောင်းပိတ်လိုက်တယ်လို့စကိုင်းကချင်ပြည်နယ်နယ်စပ်ဖားကန်းမြို့နယ်မှာလည်းကုန်စည်တဲယူပို့ဆောင်ရေးတွေကိုစစ်ကောင်စီကကန့်သတ်နေတာအချိန်တလဝန်းကျင်ရှိနေပြီလို့ဖားကန်းဒေသခံတယောက်ကပြောပါတယ်စစ်ကောင်စီကစကိုင်းတိုင်းအထက်ပိုင်းအိန္ဒိယနယ်စပ်ချင်းပြည်နယ်စပ်နဲ့ကချင်ပြည်နယ်နယ်စပ်လမ်းကြောင်းတွေကိုပိတ်ဆို့ပြီးစကိုင်းတိုင်းတွေက PDF တွေနဲ့ပြည်သူတွေအကြက်တဲတွေ့အောင်ညှိမြှုပ်ဆောင်အသုံးပြုနေတာပါစစ်ကောင်စီကမျိုးမျိုးကန့်သတ်နေတာကြောင့်ဖားကန်းမြို့နယ်မှာခြေဆိုင်တဲ့ကြောက်စိန်တူဖို့ရေးကုမ္ပဏီတွေဟာသနရိတ်ခါစေဝါနဲ့ဆက်သုံးစီတဲယူပို့ဆောင်တာတွေကိုရပ်နာထားကြပါတယ်။ဒီအချိန်မှာကြောက်စိန်တူဖို့ရေးကုမ္ပဏီတွေရဲ့တဲယူပို့ဆောင်ရေးစနစ်ကိုအားကိုးနေရတဲ့ဒေသခံတွေဟာအခက်အခဲတွေနဲ့ကြုံတွေ့နေရပါတယ်။ဒါလည်းတော့ရှိပြီသူကဖြတ်တောင်းနေတော့အဲ့ဒါကုန်စည်နှုန်းမြင့်တဲ့မြင့်အောင်အဲ့ဒါမျိုးလုပ်နေတယ်လို့ပဲသူတို့တွေကလမ်းမှာကားတွေကုန်ကားတွေစီကားတွေတောင်ပိတ်ဆို့ပြီးတော့မှတားစီပြီးတော့မှလုပ်နေတဲ့အတွက်သူတို့မှကန့်တတ်နေပေါ်နဘနဲ့စီးဘနဲ့စီးလေးတဲ့ကိုနည်းအဲ့လိုပဲလွတ်ပြီးနေတဲ့ခါကျတော့ကျွန်တော်တို့အဲ့ဒီဒီကကုန်စည်နှုန်းများကုန်ကြီးကမဝင်ဘူးဖြစ်နေတော့ဒီမှာစားနေရခါလေးကနည်းနည်းပြတ်တက်မိလေးဖြစ်နေတော့ဆရာဖဲအာနာရှင်ဆိုတော့တက်ကော်ဒီကမြစ်ပတ်တဲ့ဖြစ်တတ်ဆိုတဲ့အတိုင်းနဲ့သူတို့ဖြစ်တတ်ကမြစ်ပတ်လုံးလို့ဒီလိုလုပ်နေတော့ဆရာဒါရီကဒီနေ့ဖိတ်ဆက်တဲ့ဘောပါပဲဆိုကြဲတော်တော်ကြီးပြည့်နေတော့ဆရာရောဘယ်လိုပြောရမလဲဆိုသူတို့တွေကလမ်းကြောင်းကိုဖိတ်ဆုပ်ပြီးတော့လောက်နေတဲ့ခါကျတော့ဒီကလည်းအကန့်တမ်းနဲ့လွတ်နေရတဲ့ကုမ္ပဏီတွေလည်းမလွတ်ရကြဘူးလေ။ရန်ကြီးမလွတ်ရကြဘူး။အောက်ခြေဒီသားသားတွေကကုမ္ပဏီကိုအားပြုပြီးမှလုပ်နေကြတာလေ။ကုမ္ပဏီကိုမလွတ်တဲ့ခါကျတော့သူတို့တွေကဝန်ကြီးတဲ့ခါတော်တော်လေးခက်ခဲဖြစ်တာပေါ့ဆရာ။အိန္ဒိယမနီပူရာပြည်နယ်ဆိုရကနေဇက်ဂိတ်ပိတ်ကြောင်းကြီးညာချက်ထုတ်ပြန်ခြင်းနိုဝင်ဘာ15ရက်နေ့မှာပဲစစ်ကောင်စီကတမူးမြို့နယ်အိန္ဒိယမြန်မာနယ်စပ်တလျှောက်က PDF စခန်း6ခုကိုတာလုံအင်အားနဲ့ထိုးစစ်ဆင်တိုက်ခိုက်ခဲ့တာကြောင့်
စခန်း6ခုစလုံးယာယီဆွန့်လုပ်ခဲ့ရတယ်လို့ PDF တွေဘက်ကထုတ်ပြန်ပါတယ်။စစ်ကောင်စီက PDF စခန်းတွေကိုအင်အား900လောက်အထိအသုံးပြုထိုးစစ်ဆင်ခဲ့ပြီးလက်နက်ကြီးတွေနဲ့ဇက်တိုက်ပစ်ခတ်ခဲ့ပါတယ်။စခန်းချင်းနဲ့ဇက်ကလေးမျိုးနယ်ထဲကစစ်ကားနဲ့တန်ကြပ်ကားတွေကိုလည်းတမူးမျိုးဘက်ကိုစစ်ကောင်စီကဆေးလွတ်ခဲ့ပါတယ်။ဆေးအနာသိမ်းပြီးနောက်ပိုင်းစခန်းနဲ့ချင်းပြည်နယ်ထဲကတိုင်းနဲ့ချီတဲ့စစ်ပေးတဲ့ပြည်သူတွေဟာအိန္ဒိယနိုင်ငံဘက်ကိုထွက်ပြေးခဲ့တာကြောင့်အိန္ဒိယမြန်မာနယ်စပ်မှာအထွေထွေအကျပ်တဲတွေဇက်တိုက်ဖြစ်ပေါ်ခဲ့ပါတယ်။ကျွန်တော်သုတချမ်းသာပါ။အေရဝတီတိုင်းပသိမ်မြို့မှာရှိတဲ့ပသိမ်ခရိုင်အကျဉ်းထောင်ကနေနိုဝင်ဘာလ18ရက်နေ့မှာတန်တော်ဆင့်သတင်းတောက်ကိုရဲရင်ထုံပြန်လည်လွတ်မြောက်လာတယ်လို့ဒေသခံတွေကနေသိရပါဗျ။ကိုရဲရင်ထုံထောင်ကနေညနေ6နာရီကျော်လောက်မှာပြန်လည်လွတ်မြောက်လာတာမှန်ကန်ပြီးအိမ်ကိုတော့ပြန်မရောက်သေးဘူးလို့မိသားစုဝင်တဦးက DVB ကိုပြောပါဗျ။တန်တော်ဆင့်သတင်းတောက်ကိုရဲရင်ထုံဟာ2021ခုနှစ်ဖေဖော်ဝါရီလ28ရက်နေ့ကစစ်အာဏာရှင်ဆန့်ကျင်ဆန္ဒပြပွဲမှာဖမ်းဆီးခံခဲ့ရပြီးထောင်သုံးနှစ်ပြစ်ဒဏ်ချမှတ်ခံရပြီးနောက်အခုလိုပြန်လည်လွတ်မြောက်လာတာဖြစ်ပါတယ်။ဒီနေ့ပြန်လည်လွတ်မြောက်လာတဲ့အထက်မှာလူအခွင့်ရေးတက်ကြွလှုပ်ရှားသူဦးမြင့်နိုင်နဲ့အလွတ်တန်းတပုံတရင်တောက်ဦးစန်းမြင့်တို့လည်းပါဝင်လာတယ်လို့ဒေသခံတွေကပြောပါတယ်ရှင်။ DVV ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပဲဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ဝင်းဒီပါ။